မန္တလေးအမျိုးသားတပိတ်ဦးဆောင်တန်းကားတော်တွေကိုနိုင်ငံတော်အကြီးညိုပြက်စီမှုပုံမှန်905ခါဝင်းနဲ့ဆွဲချက်တင်ကြောင်းချမ်းမြတာစီမြို့နယ်တရားရုံးကဒီကနေ့မှအမိန့်ချမှတ်ခဲ့ပါတယ်။မန္တလေးအမျိုးသားရေးတပိတ်ဦးဆောင်တန်းကားနဲ့လူပုဂ္ဂိုလ်တွေကို73ချိန်မြောက်ရုံးချိန်အဖြစ်နိုဝင်ဘာလ29ရက်နေ့ကစစ်ဆေးခဲ့ပြီးအခုလိုနိုင်ငံတော်အကြီးညိုပြက်စီမှုပုံမှန်905ခါဝင်းနဲ့ဆွဲချက်တင်ကြောင်းအမိန့်ချမှတ်ခဲ့တာဖြစ်ပါတယ်။ဒီနေ့ရုံးချိန်စစ်ဆေးမှုနဲ့ပတ်သက်ပြီးချမ်းမြတာစီမြို့နယ်တရားရုံးပြန်ကြားရေးအရာရှိတွဲဖက်မြို့နယ်တရားသူကြီးဦးကျော်စွာလင်းကအခုလိုပြောပါတယ်။အဲ့ဒီဥစ္စာပေါ်လေဆိုရင်ဒါကိုဆက်ချက်တည်ပြီးဖြည့်ဆည်းမှုဆိုတာပဲကြာတယ်ဒီကနေ့ရုံးချိန်မှာတန်ဃာတော်တွေကိုဆဲဆူထားတဲ့အမှုကိုဆဲချက်တင်အမိန့်ချခဲ့ပေမဲ့လူပုဂ္ဂိုလ်တွေဖြစ်တဲ့ကိုကျော်မျိုးရွှေအမှုမှာတရားလိုတက်တဲ့ကိုသာစစ်ဆေးဆဲဖြစ်တယ်လို့သိရပါဗျ။တပိတ်စကန်ဦးဆောင်တန်ဃာရှစ်ပါးကိုခရိုင်သာသနာရေးဦးစီးမှုကတရားလိုပြုလုပ်ဆဲဆူထားတယ်လို့ဦးကျော်မျိုးရွှေပါဝင်တဲ့လူပုဂ္ဂိုလ်9ဦးကိုလည်းမြို့နယ်ထွေရုံးကတရားလိုပြုလုပ်ခါပုံမှန်905ခါခွေနဲ့အသီးသီးတရားဆွဲဆိုထားတာဖြစ်ပါတယ်။မန္တလေးမြို့ချမ်းမြသာစီမြို့နယ်ကျွလုံးဦးဆောင်ရက်ွက်ဖရာကြီးအနောက်ဖက်မုံမှာရှိတဲ့သာသနာ2500ပိတ်မှတ်မှာဖွင့်လှစ်ထားတဲ့တပိတ်စခန်းကိုပြီးခဲ့တဲ့ဩဂတ်လ5ရက်နေ့နနက်2:15မိနစ်ခန့်ကတိုင်းဒေသကြီးအစိုးရရဲ့လမ်းညွှန်မှုနဲ့ပူးပေါင်းအဖွဲ့ကဝင်ရောက်ရှင်းလင်းရာတန်ဃာ7ပါးနဲ့အမျိုးသမီး2ဦးကိုထိန်းသိမ်းခဲ့ပြီးဖမ်းဆီးရမိတဲ့တန်ဃာ7ပါးအနက်6ပါးကိုဩဂတ်လ9ရက်နေ့ကစတင်ရုံးထုတ်စစ်ဆေးနေကြတာဖြစ်ပါတယ်။